ကျွန်မကြီးရဲ့ဘရတ်ဆိုပါမယ်ဆက်ဆိုပါမယ်ရှင်းမင်းရဲ့ယင်းဒီစကားပြောအေးစေးဒါစုံတဲ့စင်းဆိုပါဟင်းတာနော်မမပြောပြန်အဲဒါတော့ရောက်တိုင်းတိုင်းနေတူတယ်စိတ်ထဲမှာဘယ်လိုခံရလဲကျွန်တော်အရန်ပျော်ပါတယ်ကိုကြိုက်တယ်ဆိုတော့လည်းရှစ်တက်တက်ပေါ့သူလည်းအခုအိုင်တော့တယ်မှာပါတယ်အဲဒန်ဒီရဲ့အဲ့အဲ့ဒီရှင်နေပါတယ်ကျွန်တော်ကြိုက်တယ်သလားဒီလေးရောက်လေးရောက်ကိုကြိုက်တယ်
ကောစပြောတော့ပါတော့เนาะဆိုရမှာသာကောစုံဘယ်သူနဲ့ဆိုရမှာလဲဆိုပြုံးမြအောင်ဆိုဟာအဲ့ဒါဆိုတော့ဟိုသဘောကျတယ်ပေါ့เนาะသူတို့နဲ့တူဆိုရမှာဆိုတော့မဆုံသင်လဲဟိုတော်တော်လေးကိုစိတ်လှုပ်ရှားပါတယ်ကိုဆိုခြင်းနဲ့သူတွေနဲ့ဆိုရတယ်ငါကလည်းမဆိုဘူးတော့နည်းနည်းဟိုစိတ်ထဲမှာလော့လက်ပေါ့ပါမရှိဘူးเนาะကြောက်ကြောက်ကြောက်နေဆိုတော့အဲ့ဒါသူကပြောတယ် Ross ဆိုတာတဲ့လော့လက်ပေါ့ပါဖွင့်လှုပ်ချလိုက်ပေါ့เนาะသူစိတ်ကပေါ်လာတဲ့ mood view ဆိုရတာဆိုတော့ညွန့်ပါမကြောက်စင်တကယ်တော့ကိုကဖန်သားပြင်ပေါ်မှာကြီးတဲ့ချိန်တော့သူ့ကိုတော့ဟာတကယ်ဟာဒီကောင်လေး confusion အပြည့်ပေါ့နော်အဲ့လိုမျိုးလေးထင်တယ်ဒါပေမဲ့တကယ်တွေ့လေတော့သူတအားရှက်တတ်တယ်ဟိုသူနည်းနည်းကြောက်စိတ်နည်းနည်းများနေတာပေါ့နော်ဒါမှလည်းသူ့စိတ်ထဲမှာဟိုဒါတကယ်အဆိုးရောဆိုးတဲ့စိတ်မျိုးနဲ့ဒီလုံးကြားလို့ရှိရင်အလိုလိုတတိပေါ့နော်အဲ့လိုတော့ရှိတာလည်းတွေ့ရပထမတစ်ခေါက်တိုက်တယ်တိုက်တဲ့ချိန်မှာသူသိပ်မရေသေးဘူးဒါမှနှစ်ခေါက်သုံးခေါက်လောက်ကျတော့အရန်ကိုမိုက်သွားပြီတစ်ခါမှတော့မဆိုးပါဘူးဂျူးရဲ့တခြင်းမျိုးဆိုတာကိုကတယောက်တည်းပဲဆိုးလာတာများတယ်ပြီးတော့ဒီကျွန်တော်ကဆိုမဲ့တခြင်းထဲမှာပေါ့နော်မတော်တဲ့ဒီသူနှုတ်လေးတွေချွတ်နေရလေးတွေမှာပေါ့နော်အဲဘလိုလေးဆိုကြည့်ပါလားပေါ့နော်အဲဒီချေတင်ပြီးတဲ့အတိုင်းလေဆိုရဲသူလည်းအဲ့လိုညကိုကွန့်ကြည့်ပါလားပေါ့နော်ဒီလိုနေရာမျိုးလေးတွေမှာပေါ့အဲ့လိုမျိုးလေးတွေမှာတော့ပြော့ပြခဲ့ပါတယ်ဒီတချင်းကတော့ဟိုတီးတဲ့လူနဲ့တထက်ထဲကြပြီးတော့နှစ်ယောက်စလုံးအချိတ်ဆက်မိမိနဲ့ဆိုသွားတဲ့ပုံပြီးအဲ့ဒါမှပုံမိုက်မှာဆိုတော့သူ့ကိုလည်းမဆုံးသေးတော့အပေးရဘာမှဟိုစေမောကြမကြောက်ပါနဲ့ပူးမင်းလင်းလင်းပဲနော်ဒါကိုအမအရွယ်တွေနဲ့အတူဆိုရတာပဲအရင်လဲဝမ်းသာတယ်ခုံလဲခုံယုံပြီးတော့ဒီတော်စီးမှာဒီဂျူးရဲ့စစ်စစ်ရတယ်လေအမတရားဖြစ်မှာပါကျွန်တော်ပြောတာ။သူ့မှာတွေ့ရအကောင်းဆုံးချက်လေးကတော့ရိုးရိုးသားသားရှိရဆိုတော့စိတ်လေးဟိုမဆုံးနေခဏတွေ့ရအချိန်မှာမြင်လိုက်ရတယ်။ဒီစိတ်လေးကိုတော့တစ်တလုံးထားစေချင်ပါတယ်။ဒီထက်ယုံကြည်မှုနည်းနည်းထက်ထက်မယ်ဆိုတော့သူ့အထဲမှာရှိရတာပိုပြနိုင်လိမ့်မယ်လို့မဆုံးနေထင်တယ်။သူ့မှာကောင်းကွက်တွေရှိရအဲ့ဒါကိုဆက်ပြီးတော့ကောင်းအောင်အသုံးချသွားပါလို့မဆုံးနေအားပေးချင်ပါတယ်။
ကျွန်မရောင်းတော့လောက်တော့များကြားပြသည်မဆုံးသင့်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဒီနေ့ကျွန်မရောင်းနဲ့ဒရိုက်ဖာပြီးတော့ဒီဆိုရရခံစားချက်လေးတီးပြသည်အဲအခုလို့တကယ်ကိုအတန်ကောင်းတဲ့အဆိုးကောင်းတဲ့ဒုတိယနဲ့အတူတူတွဲဆိုခွင့်ရတွဲလဲညာကြီးစိတ်ထဲမှာရမ်းပျော်ပါတယ်ပြီးတော့အဲသူ့ဘောနော်တခုလေးပြောချင်တာ သူရဲ့ရိုးရိုးသားတဲ့ဟန်လေးကအရင်ချစ်စရာကောင်းနံပါတ်ကြီးလာမှာဒါတွေထားခဲ့ရမှာလေဟုတ်ကဲ့ပါပါဒီနေ့ပြန်ဝေးဝင်နေတဲ့လာပြီးတော့ဒရိုက်ဖာတီးဆိုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဒိုင်နီရဲ့စကားသံနောက်ထောင်ကျင်ပါတယ်ခင်ဗျာမတင်စာစပြောပေးပါဦးခင်ဗျာညီမလေးဆုံးသင့်ကျေးဇူးများကြီးတင်ပါတယ်လို့ညီမလေးနဲ့ညီမလေးနဲ့နှစ်ယောက်ဆိုတော့မှ
နှစ်ယောက်စလုံးကတယောက်နဲ့တယောက်ပြောဘလို့ပြောဟိုကအမပြောစင်တာကဒီလိုတယောက်နဲ့တယောက်ကဒီသင်းက rock လဲမကြအဲ့လိုမျိုးသင်းမျိုးကိုနှစ်ယောက်အပေးယူမျှမျှနဲ့ဆိုဖို့အတွက်ကိုခက်တယ်လေတိလာအမပြောတာဟိုအေးအေးလေးနဲ့ပရိသတ်ရှင်နဲ့တို့ခါတန်းရောက်သွားဖို့ဆိုပြလို့ရတဲ့သင်းမျိုးလည်းမဟုတ်ဘူးသူကမဟုတ်ပြန်ဘူးယောက်ျားလေးနဲ့ main ကလေးနဲ့မျှအောင်ဆိုဖို့อ่ะဆိုတော့မောင်လေးကအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းပြီးတော့တီးဆိုနေအောင်မှတွေ့ရတယ်လीနှစ်ယောက်ဖြစ်နေတော့ခါကြတော့သိလားမောင်လေးကမစုံသင်းကိုကြည့်ပြီးတော့စဉ်းစားပြီးတော့ဆိုနေတဲ့ပုံစံမျိုးလေးလည်းတွေ့ရတယ်မစုံသင်းကတော့အကျဲ့ဆိုရဲဆိုတော့မောင်လေးကတချို့နေရာလေး harmony လိုက်ပေးရတယ်မောင်လေးရဲ့အတောင်ပို့ပြီးတော့ပေါ်စေချင်တာပေါ့အမမိုက်ကရိုဖုန်းကိုဆိုတဲ့အခါမှာနည်းနည်းလေးပို့ကတ်ပြီးတော့ဆိုစေချင်တယ်အဲ့လိုမျိုးလေးတော့ဖြစ်မိတယ်ဆိုမောင်လေးကအတန်ဆိုအားကောင်းတဲ့သူဖြစ်တယ်ဆိုတာလည်းကောင်းတယ်ပင်ကိုအတန်ကိုကအားရှိပြီးသားသူဆိုတော့မောင်လေးကဒီလိုမျိုးစုံနှဲဆိုတဲ့အခါမှာမဆုံသေးဘူးများသွားပြီးတွေးပေးနေရလားအဲ့လိုမျိုးတော့အမစဉ်းစားမိမဆိုသွားတာကောင်းပါတယ်အားလုံးအဆင်ပြေတယ်ဂျူးဝက်ဆောင်ဖြစ်နေတဲ့အတွက်သာအဲ့လိုမျိုးလေးနည်းနည်းလေးအချိန်ဆက်မိဖို့အတွက်ကိုမတိမတာလေးလုံနေရလို့မှခံစားဘလိုပဲဖြစ်မောင်လေးရဲ့စူးစမ်းအားထုတ်မှုအတိမတ်ပြုတယ်အားလုံးကလည်းမောင်လေးကိုချစ်ခင်ပြီးသားပါစားစားအဆင်ပြေမှာပါကျေးဇူးတင်ပါတယ်ဗျကိုမျိုးကြောင့်ပြောပြပါခင်ဗျာဒီသချင်းပေါ့ဒီသချင်းရဲ့ပုံမှာဟိုလိုက်နားထောင်တဲ့အချိန်မှာဟိုလို groovy တော့မဖြစ်ဘူးလို့ခံစားရပြီမဲ့တယောက်နဲ့တယောက်ဟိုလို့တယောက်အားနေသွားမလားဆိုပြီးတော့ဟိုလို့လိုက်ပြီးတော့ဟို supportiveဖြစ်တဲ့ဖြစ်တဲ့စိတ်ကိုတွေ့ရတယ်အဲ့လိုမျိုးဟိုစုံသင်းပါရဲ့ तू ဘလောက်ပဲ perfect ဖြစ်နေ तू ကအငြင်းကူဖို့အစဉ်သင်းရှိတဲ့စိတ်မျိုးကိုတွေ့ရတယ်လေလိုက်ပြီးတော့ကြည်နေတယ်အဲ့လိုလိုက်ပြီးတော့
အဲ့တော့ချီးကျူးပါတယ်အဲ့အတွက်လေကျေးဇူးပါအခုကျေးဇူးတင်ပါတယ်ကိုကိုရန်လေးပြောပြပါဦးခင်ဗျာကိုပြုချက်ပြောချင်တာနဲ့ကျွန်တော်ပြောချင်တာနဲ့အတူတူပါပဲတပတ်သားဘာဖြစ်မလဲဘာတွေများဖြစ်သွားမလဲဆိုပြီးတော့သူကစိုးရင်ပြီးတော့လိုက်ပြီးတော့စောင့်ကြည့်နေတဲ့အခြေအနေမျိုးလေးဖြစ်ရကိုကကိုလည်းကောင်းအောင်လုပ်ရမယ်နော်ကိုကကိုဘလို presentation လုပ်မလဲဘလို creation လုပ်မလဲအဲ့ဒါလေးကိုပဲစဉ်းစားမဆုံးသင်းလို့ကြတော့ဝါရင်းနေဖြစ်တဲ့အတွက်ကြောင့်မလို့ညီလေးကိုဘေးနားနေပင့်ပြီးမြှောက်ပေးဖို့ပေါ်လျောင်လုပ်ပေးဖို့မှာသူတို့မှာတာဝန်ရှိတယ်အဲ့တော့ညီလေးတို့ကဟိုဟိုတိတ်တရီမထားနဲ့ဒါဖြစ်တတ်တယ်လေတခါမှဂျူရယ်မဆူဘူးမလားအဲမဆူဘူးရင်ဒါမျိုးကကျုံတတ်ကျုံတတ်တယ်နော်အကူလည်းစပြီးဆိုတော့အဲ့လိုမျိုးတွေကျုံတာပဲတယောက်ညတယောက်မကြည့်ဆိုတဲ့အခါကျတလွေလေးဖြစ်နေတာမျိုးတွေဖြစ်တတ်တယ်အဲဒါကြောင့်မလို့ဒါအရေးကြီးတဲ့သင်ခန်းစာလေးတစ်ခုလို့ဟိုကပြောချင်ပါတယ်အကုန်ကောင်းပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့အန်ကေပြောပြပါဦးခင်ဗျာစုံသင်းပါကမင်းကိုပြောသွားတယ်လေဒီပြည်လုံးကကြားလာပဲနော်ဒီလိုအတန်ကောင်းအဆိုကောင်းသူကအမြဲတမ်းပြောနေတယ်စုံသင်းပါမင်းနဲ့ဆိုရတာပြီးတော့ရိုးသားပြီးတော့မှချစ်စရာကောင်းတဲ့သူ့ရဲ့ပင်ကိုဇာရိတာလေးအတွက်ကြောင့်သူဟာဒီလိုလူမျိုးဟာနာမည်အကြီးကြီးဖြစ်လာမယ်တဲ့သူကမှတ်ချက်ချသွားတယ်စုံသင်းပါအင်မတန်ကြောက်စရာကောင်းတဲ့အဆိုတော်ကြီးအင်မတန်ပါနာတယ်တကယ်ကြောက်စရာကောင်းတယ်ကြောက်စရာကောင်းတယ်ဆိုတော့ကောင်းလွန်းလို့ပြောလာသူကနေမင်းကိုချီးကျူးသွားလာတကယ်တော့မင်းဟာအန်ကယ်ပြောခဲ့လို့ International Rocker အဆိုသမားတယောက်ဖြစ်ပြီးနေပြီမင်းရဲ့ဘာဖြစ်လို့လဲဆိုတော့မင်းဆိုလိုက်ရင်မေးချိုးတွေရောမျက်လုံးရောခေါင်းရောဒီကိုလုံးဒီကိုလုံးမှာမင်းကပါနေတယ်လေဆိုတဲ့နေရာမှာအန်ကယ်တို့တော့အဲ့လိုမဆိုပြစ်သေးဘူးနော်ပြီးတော့ကွယ်အခုဆိုရင်ကြည့်လေအန်ကယ်ကြားနေတာဒီတိုင်းပြည်ဒီလုံးကယဟန်ရှင်လူလူတန်းစားအဆင့်ဆင့်အပြီးပြီးအကုန်လုံးမင်းကိုမြစ်တာပေးနေကြတယ်ညတာထားနေတယ်လေမင်းရဲ့ရိုးသားတဲ့ဂုံကြောင့်အားလုံးကမင်းကိုညတာတွေပေးနေကြတယ်အန်ကယ်တတိယလာတွေမှတ်မိတာလေးပြောပြအောင်မယ်2011အန်ကယ်မြန်မာပြည်ကိုစပြန်လာတဲ့အခါမှာတချင်းတွေနဲ့ပြန်ဆုံတဲ့ညဆိုတဲ့ပွဲကြီးကိုသူ့နာယုံကြီးမှာဝက်ဝက်ကွဲအန်ကယ်ဖြိုပြီးပြစ်တယ်အင်ပါရာကဇော်ဝင်းထွတ်ထွတ်စီစီပေးတာအဲ့ဒီမှာစားဆောင်တစ်ခုက music jar နဲ့ကအဲ့ဒီပွဲပြီးတော့အန်ကဲကိုမှတ်ချက်ချတယ်မြန်မာပြည်သိန်းတန်ဟာရိုးကုန်နဲ့အောင်မြင်သည်အဲ့ဒါဟာအကောင်းဆုံးပဲအန်ကဲသိကျင်တတ်တာပဲရိုးကုန်နဲ့အောင်မြင်သည်အဲ့တော့ဖြိုးမြအောင်ဟာလည်းပဲရိုးကုန်အပြင်မင်းဟာ international အဆင့်မှီတဲ့အဆိုတော်ဖြစ်တဲ့အတွက်ကြောင့် okay ကျေးဇူးတင်ပါတယ်ကဲကဲကဲသူတို့အားပေးနေတာကြည်လေအန်ကဆက်မပြောတော့ဘူးဟုတ်ကဲ့ပါသူတို့အားပေးနေတယ်ကျေးဇူးတင်ပါတယ်ခင်ဗျတိုင်လေးရောက်လို့ကျေးဇူးပြတင်ပါတယ်အင်ဂျီလေးရဲ့ဝမ်းသာပီတီစကားသံလေးကြားချင်ပါတယ်ဘယ်လိုများစူးစမ်းခဲ့ရလဲဆိုတာကျွန်တော်ဟိုပါလေအရင်ဒီသချင်းကျွန်တော်ငယ်တည်းကဒီသချင်းကြားဖို့ရတယ်ဒါပေမဲ့အဲ့ဒီအရာကိုဒီသချင်းကိုမစုံနေနဲ့စိုးခြင်းနေတာအဲ့ဒီသချင်းကြားတယ်ပုံမှန်ကျင်းနေပါတယ်ဟုတ်အားရပါတယ်ဟုတ်ပါတော်ရည်လေးကဲဘုတ်ဘေးဘုတ်ပြောရအောင်ခင်ဗျာမြန်မာတော်ကိုကြည့်ရှုအပ်နေကြတယ်မြန်မာတနိုင်ငံလုံးကပြည်သက်နေနေဖြုံမြအောင်ကိုဖုတ်ပေးခြင်းနဲ့ဆိုလို့ရှိရင်တော့ဖြုံမြအောင်ရဲ့ဖုန်းနံပါတ်က7ဖြစ်ပါတယ်အင်္ဂလိပ်နဲ့7လုံးလေးကိုတည်းရိုက်နေပြီတော့ SMS 777777လေးလုံးစီကိုပေးပို့အောင်ပါပဲဖြစ်ပါတယ် Oridu ဖုန်းလိုင်းတက်ပြိုးနေတဲ့တာပေးပို့နိုင်မှာဖြစ်ပြီးတော့ SMS ဆောင်ရည်အကန့်အသတ်ရှိပေးပို့နိုင်ပါတယ်ခင်ဗျာအခုဆိုရင်လေဗိုလ်တင်လိုင်းကဖွင့်ထားပြီးဖြစ်ကြောင်းထပ်မံပြီးတော့အသိပေးအပ်ပါတယ်အခုကနေစပြီးတော့မနေ့ပြန်တောက်ကြနေည6နာရီအထိဗိုလ်ပေးနိုင်မှာပဲဖြစ်ပါတယ်ခင်ဗျာဒါအပြင် MMTV မြန်မာ Idol Application ကနေလေဗိုလ်ပေးနိုင်ပါတယ်ခင်ဗျာ SMS နဲ့ Application Voting ဒီနှစ်ခုစလုံးကိုအကျိုးကျစီစဉ်တွဲချက်တာဖြစ်လို့ဒီနှစ်ခုစလုံးကနေဗိုလ်ပေးကြဖို့တိုက်တွန်းလိုက်ပါတယ်ဖြိုမြောင်ရဲ့ဖုန်းနံပါတ်ကတော့7ပဲဖြစ်ပါတယ်ခင်ဗျာညီလေးဗိုလ်တင်နေအများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ